လက်ဆောင်ဒီလိုဖဲကိုင်းရလက်ကြည့်ဟုတ်လားကိုကျွန်မမကန်တော့ကတဲ့ထဲမှာလဲတာလေပိတ်ပြန်ပိတ်ခွင့်နည်းနည်းလေးပဲဟုတ်ပြီနော်ပိတ်ပြီနော်ဟောရှင်ပြရရင်မှာလို့သူကမြန်လို့ရရင်နော်ပိတ်ပြီနော်မကိုင်းတော့တော့ဘူးမှာဗျာ ဘူးနော်ဘူးမခွင့်စရာမလိုပဲနဲ့တာမိုစတက်အလုံးလုံးမလို့ဆိုတာကိုစစ်တာဟုတ်ပြီနော်ကဲအဲ့ဒါပြီးလို့ရှိရင်ကျွန်တော်ပြောထားတယ်ဟီတာလေးကင်တဲ့ခါကျရင်ဘာမှမလုပ်သေးခင်ကွိုင်တက်မတက်ကိုစစ်ကွိုင်ကျိုးကဘာမှလို့ကြည့်လိုက်ဓာတ်ရိုက်ဆန်းလို့ရတဲ့ကွိုင်ကျိုးရှိတယ်ဟောကြည့်ဘာကျိုးတော့ဒီငငုတ်သုံးနဲ့နစ်နဲ့တိုင်းကြည့်လိုက်တက်လားမတက်ဘူးဟိုးတိုင်းကြည့်နောက်တော့တိုင်းကြည့်တက်လားတက်တယ်အဲ့ဆိုဘယ်ကောင်ကဘာပြစ်ချက်ရှိရဟိုကောင်ဒီကွိုင်မကောင်းတော့ဘူးဒီကောင်ဒီအဖုံးပွင့်ပြီးစစ်စရာလို့လားအဓိကသူ့ရဲ့အခြေခံတီကိုဒီကျွန်တော်တို့ကတီဖို့လို့တယ်ဟုတ်လားနားလဲလား